လိုအနေအထားမျိုးကိုမြမပြည်အနောက်မှာကျွန်တော်တို့ဒီတက်ပို့ပြီးတော့ဝိုင်းပြီးတော့ပုံဖော်နိုင်မှုလိုတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယနေ့ဆို3နှစ်နီးပါးကြာပြီပေါ့နော်ကျွန်တော်တို့ဟို NUG အစိုးရကိုကျွန်တော်တို့ကတိုက်တိုက်တွန်းတွန်းနဲ့အမြဲတမ်းပြောလို့ရှိတယ်အားလုံးမင်္ဂလာပါ MK မြန်မာမှကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းအကောင့်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ဘေးနားက notification ခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်နော်ထိုးစစ်တွေတိုက်စစ်တွေပေါ်ကြပါလုကြပါကြိုင်ကြပါဆိုပြီးတော့ကျွန်တော်တို့ပြောတယ်ဘာကြောင့်ပြောသလဲဆိုတဲ့အခါကျတော့နော်ကျွန်တော်တို့ဒီလိုမျိုးပေါ့ဗျာမြောက်ပိုင်းမဟာမိတ်ညီနောင်တွေကနေပြီးတော့ပုံပေါ်တဲ့တိုက်ပွဲမျိုးကြီးတွေကိုကျွန်တော်တို့ဖြစ်စေခြင်းလို့နော်ဖြစ်စေခြင်းလို့ဖြစ်စေခြင်းလို့နော်ဆိုတော့အခုမြောက်ပိုင်းမှာမင်းညီနောင်ကတော့စစ်ဆိုတာဒီလိုတိုက်ရတယ်ဆိုတော့ကိုပြပြီးတော့ဥဆောင်ပြီးတော့တိုက်ကြနေတယ်။ဆိုတော့အခါကျတော့ကျွန်တော်တို့ရတဲ့အချိန်မှာတော့တိုက်ရင်ပေါင်း900ကျော်ကိုပိုင်ဆိုးထားတော့ NUG အစိုးရသည်မြမပီအောက်ပိုင်းနဲ့မြမပီအလယ်ပိုင်းကိုတော့တိတက်ပို့ပြီးတော့เนาะစစ်စေးတွေကိုအုံနဲ့ဂျင်းနဲ့ဖော်ဆောင်နိုင်မှုကျွန်တော်တို့ဒါကူတော့ကျွန်တော်တို့ဟိုမျောလင်းပါတယ်။ဟုတ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းကเนาะရုရှားစစ်သည်မောရန်ကုန်စစ်ကံကိုကတ်တယ်ဆိုတော့ကျွန်တော်တို့သတင်းဖတ်ရပါတယ်ဆိုတဲ့အခါကျတော့အဲ့ဒီရုရှားစစ်သင်္ဘောရဲ့ဒီနေ့ဒီချိန်ကမှမြန်မာပြည်ကိုလာတဲ့ခီးစဉ်တွေမရိုးသားဘူးဆိုတာလေကျွန်တော်တို့သုံးသပ်လို့ရတယ်နိုင်ငံရေးမှာတိုက်ဆိုင်နေဆိုတာမရှိဘူးလို့ကျွန်တော်တို့အများအားပြောလို့ရှိတယ်ဒါကြောင့်မလို့အခုကရုရှားကသူတို့ကနော်နည်းပညာဒါအပြင်ကိုကျွန်တော်တို့လူအင်အားစလနဲ့ပစ္စည်းပေါ့ဗျာဒါနဲ့လာပြီးတော့မအလကိုကုပေးသလားဆိုတာကိုကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်ရန်သူဘက်ကလည်းစိတ်တက်စစ်စစ်ရေးလုပ်တာဖြစ်နိုင်တဲ့အတွက်အရန်ကြီးလည်းမစိုးရိမ်ဘူးလူသလိုမပေါ့ဆဖို့လည်းလူတယ်ပေါ့နော်ဆိုတော့ရုရှားရဲ့ drone တွေရောက်လာတယ်လို့ကြားတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့အခုဆိုရင်ပြည်သူတယောက်ကလာပြီးတော့သတင်းပေးထားတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုယ့်ဘက်ကတော့နော်ကျိုးပြီးတော့ပြင်ဆင်စရာရှိတာတော့ပြင်ဆင်ရမှာပေါ့တကယ်လို့ဒီရုရှားကเนาะဒီ hari လုတ်လာတာမှန်နေဆိုလို့ရှိရင်ကျွန်တော်တို့ဘလိုနည်းနဲ့ဒါကိုကောင်တာလုပ်မလဲဒါကိုကျွန်တော်တို့စဉ်းစားဖို့လိုတယ်နောက်တစ်ခါကျတော့ရုရှားနဲ့မြန်မာရဲ့စစ်မြေပြင်ဟာဆက်ဆက်သွားတယ်ဆိုတဲ့အနေအထားတွေလည်းကျွန်တော်တို့တွေ့ရမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ရုရှားကယူကရိန်းကိုကျူးကျော်ဖို့အတွက်မြန်မာပြည်ရှီကနေပြီးတော့ဒါမှမဟုတ်ရှင်မြန်မာပြည်ကနေတဆင့်တရုတ်ကလက်နက်ခဲယမ်းတွေကြီးစန်းနေနော်ရုရှားကိုပို့ပေးတဲ့အနေအထားမျိုးတွေကျွန်တော်တို့အတိတ်မှာရှိခဲ့တယ်။ယနေ့အချိန်မှာလဲရုရှားကနေပြီးတော့ drone တွေလာပြီးတော့ထပ်ပို့တယ်ဆိုတဲ့အနေအထားသည်ဒါကိုကျွန်တော်တို့ကောင်းကောင်းပြန်ပြီးတော့ကြိုက်တွေ့ရမှာဖြစ်တယ်။ဒါအပြင်ကျွန်တော်တို့ PDF တွေ LDF တွေညီနောင်မဟာမိတ်တွေအနေနဲ့ကောင်းကောင်းပြန်လဲပြင်ဆင်ပြီးတော့ကာကွယ်ရမှာဖြစ်တယ်ဆိုတာကိုတော့ကျွန်တော်ယနေ့အကြံပြုတင်ပြခြင်းတယ်။ဆိုတော့ကျွန်တော်ယုံကြည်ပါတယ်တောင်ပိုင်းမှာဆိုရင်တော့ KNU ပေါ့ဗျာအစင်လာရှိတော့တကယ်ကိုနော်ကရင်တက်တော်ကြီးပါကရင်တက်တော်ကြီးအနေနဲ့ကတော့တစုံတရာကိုတတိချာချာအလေးနဲ့ထားပြီးတော့နော်ကျွန်တော်တို့ပြင်ဆင်နေမယ်လို့တော့ကျွန်တော်တို့ယုံကြည်မျှော်လင့်နေဒီလိုပြင်ဆင်နေတဲ့အထွတ်လုတ်ဆရာရှိတာကိုခြေတန်လုံလုံနဲ့လုံနေလိမ့်မယ်လို့လည်းကျွန်တော်ယုံကြည်မျှော်လင့်နေယနေ့အချိန်မှာတော့ကျွန်တော်အဓိကထက်ထဲဝင်နဲ့တိုက်တွန်းချင်တာကတော်လေတဲ့ကိုထက်ထဲဝုံနဲ့ပါဝင်လာစေချင်တာကတော့ရှမ်းတောင်ရှမ်းမြောက်နဲ့မွန်နေပါเนาะဒီတက်ပို့ပြီးတော့ထက်ထဲဝုံပါလာစေချင်တယ်ယနေ့အချိန်မှာကျွန်တော်တို့ Federal Democracy ပြည်ထောင်စုကြီးကိုတည်ထောင်ပြုဖို့လို့အတွက်အကောင်းဆုံးသောအခိုက်အတန့်ပဲညီတော်မဟာမိတ်သုံးပေါ်เนาะနောက်တစ်ခါကျတော့ KIA အထူးသဖြင့်ညီတော်မဟာမိတ်သုံးပေါ်ဆိုတာနဲ့ KIA ဆိုတာကကျွန်တော်တို့ပြီးခဲ့တဲ့အတိတ်သမိုင်းကိုကြည့်မယ်ဆိုရင်လေเนาะမာလာဂျမ်ဖက်စစ်တပ်နောက်ဆုံးပြဒေါ်ဆန်းစုကြည်ဦးဆောင်တဲ့အရက်သားအစိုးရကိုတောင်မှတတိကြီးကြီးနဲ့စောင့်ကြည့်ခဲ့တဲ့အဖွဲ့အစည်းတွေဖြစ်တယ်ယနေ့အချိန်ခါမှာဒီအဖွဲ့အစည်းကြီးတွေကကျွန်တော်တို့ဒီຫນွေဦးတော်လည်ရေးကြီးမှာခြေစုံပြစ်ဝင်ပြီးတော့ပါလာတဲ့အနေထားဒါပြင်သူတို့ကိုယ်တိုင်ကတက်လန့်နှိုးဆော်ပြီးတော့အားလုံးကိုမောင်းထုကြေညာပြီးတော့ဒီတဲ့ကြီးကိုအကောင့်ထဲဖော်နေတာကိုကြည့်ချင်းအဖြစ်ယနေ့အချိန်ခါသည်တသက်တခါထပ်မရနိုင်တော့တဲ့အနေအထားဖြစ်တယ်ယနေ့အချိန်ခါအခွင့်အရေးကိုကျွန်တော်တို့တွေက
နော်ကျွန်တော်တို့တွေကအမိရစုတ်ကင်ကြဖို့လိုတယ်ဆိုတော့ကိုကျွန်တော်တို့တင်ပြခြင်းတယ်နော်တင်ပြခြင်းတယ်ဒါကြောင့်မလို့ကျွန်တော်တို့ရှမ်းတောင်ရှမ်းမြောက်ကောမွန်ကော KNU ကောနော် KNL KDLA အကုန်လုံးပါဗျာနော်ကျွန်တော်တို့ဘုံရန်သူကိုတိုက်နေမယ်ဘုံရန်သူကိုတိုက်တာချင်းတူတယ်ဆိုလို့ရှိရင်ကျွန်တော်တို့လက်တွဲလုံနိုင်ရမယ်ဆိုတော့မူကိုကင်ဆွဲပြီးတော့ယနေ့အချိန်ခါမှာမတူညီမှုတွေအသာဘေးချိတ်ပြီးတော့လက်တွဲတိုက်ပွဲဝင်ကြဖို့လို့ဆိုတော့ကျွန်တော်တို့နော်တိုက်တွန်းလို့ဆိုချင်တယ်ဗျနော်ဒီအချိန်မှာကျွန်တော်တို့ဘုံရန်သူကိုအဓိကတိုက်ရမှာဖြစ်တယ်ဆိုတော့နောက်တစ်ခုရန်သူဘက်မှာကျွန်တော်တို့ကြားတဲ့အနေထားကရန်သူကအခုနော်နန်းနီနန်းနီကိုရှေ့တန်းလွတ်မယ်ဆိုတဲ့သတင်းလည်းကျွန်တော်တို့ကြကြည်ကြီးကြားနေရတယ်။ပြီးသူတွေဒီသတင်းကြားလာပြကျွန်တော်ကွန်မန့်တစ်ချက်လောက်ရေးကြည့်ပြောပါဦးနော်။ဒါအပြင်ကိုကျွန်တော်တို့ယနေ့အချိန်ခါသည်နော်တကယ်ကိုတော်လန်အောင်ပွဲတွေနဲ့နော်တကယ်ကိုဒီသေးကိုတကယ်ကိုအကောင့်တွေပေါ်ပြီးတော့တိုက်စစ်ကြီးကိုဖော်နေတဲ့အချိန်ဖြစ်တယ်။အဲ့တော့ကျွန်တော်ဒီနေ့တိုက်တွန်းချင်တာပြီးသူတွေအကုန်လုံးကျွန်တော်ရဲ့ YouTube မှာလည်းကျွန်တော် Direct Live လွှင့်နေတယ်။ YouTube Live ကော Facebook Live ကော ပြိုင်ထဲမှာနော်အောင်ပြီးအောင်ပြီးအောင်နေပြီးအောင်နေပြီးအောင်ကိုအောင်ရမြည်အောင်ရမြည်ဆိုတဲ့ကွန်မန့်ကိုဝိုင်းပြီးအခုရေးပေးပါเนาะအခုရေးပေးပါဒါအပြင်ကိုကျွန်တော်ခုနကသတင်းကိုကြားလာဆိုတာလဲကွန်မန့်လေးပြန်ရေးပေးပါเนาะအောင်ကိုအောင်ရမြည်အောင်နေပြီးအောင်နေပြီးအောင်နေပြီးအောင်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 ပြီးဟဲ့ဆိုတဲ့ကွန်မန့်ကိုအခုရေးပေးပါเนาะဒါအပြင်ကိုကျွန်တော်တို့အခုကျွန်တော်သတင်းကြားတာကမဟာလာဂျမ်ပါစစ်တပ်သည်เนาะသူတို့အိုအရင်တော့ဆိုအခုလက်ရုံးတက်တီထက်မှဆိုလို့ရှိရင်စစ်ဖို့ဆရာဝန်တွေပေါ့မဟာတို့ PhD တို့အဲ့ဒါလုံနေတဲ့ဟာတွေနောက်ကကျတော့စာသင်နေတဲ့ DSC တို့ဟာတွေအဲ့ဒါတွေကိုရှေ့တန်းမလုပ်ဘူးလို့ကြားတယ်အခုအဲ့ဒါတွေကိုပါရှေ့တန်းကိုလွတ်ဖို့အစင်သစ်ပြန်ခမ်းနားပြီဆိုတဲ့တဲ့ရင်နောက်ကကျတော့တူနာပြုတ်တွေကအစနော်နောက်ကကျတော့ကျွန်တော်တို့အကုန်လုံးပေါ့နန်း CDM တွေကိုနန်း CDM တွေကိုအခုရှေ့တန်းလွတ်နေပြီလွတ်ဖို့စီစဉ်နေပြီဆိုတဲ့တဲ့ရင်ကိုလည်းကျွန်တော်တို့ကြားနေတယ်ပြည်သူတွေကောဒါကိုကြားပါသလားနော်ဆိုတော့အခုနန်းစီဒီအမ်နေကိုဒေါသနဲ့ကိုပဲခမရတို့ညစီဒီအမ်လုတ်လို့ရှိရင်အေးအေးဆေးဆေးနဲ့เนาะခမရတို့ရှေ့တန်းထွက်စီရမလို့ခမရတို့ဆန္ဒမရှိရင်အခုမဟာလာကခမရတို့ညအကုန်လုံးကိုတနတ်ပေးပြီးတော့လူသားမိုင်းနေနဲ့မိုင်းရှင်းနဲ့လူသားဒိုင်းကဖြစ်ခမရတို့သုံးမယ်ခမရတို့ကိုပေါ်တာဖြစ်သုံးမယ်ခမရတို့ကိုအသေးခံခိုင်းမယ်เนาะနော်ခမရတို့အသိခံခိုင်းမယ်အဲ့တော့ခမရတို့နောင်ဒရဖို့လိုပြီနောင်ဒရဖို့လိုပြီနောင်ဒရဖို့လိုပြီနော်ခမရတို့ဒီအချိန်မှာ CDM လုပ်ဖို့အချိန်မီသေးတယ်ခမရတို့အခုမဟာလာကတနတ်ပေးပြီးတော့ရှေ့တန်းထွက်ခိုင်းနေပြီဆိုတော့တရင်ကြားတယ်ကျွန်တော်ပြည်သူတွေကြားသလားဗျနော်ကျွန်တော်ကအဲ့ဒါလေးတစ်ချက်လောက်ပြောပြပါဦးနော်မဟာလာအခုတနတ်ပေးပြီးတော့နော်မလာကအခုတတ်ပေးပြီးတော့နန်းစီဒီအမ်နေကိုရှေ့တန်းထွက်ခိုင်းနေပြီတဲ့နော်အဲ့ဒီတဲ့ကျွန်တော်တို့အတိအကျကြားပါတယ်နော်ဒါကိုကျွန်တော်တင်ပြခြင်းတယ်အဲ့တော့မလာကအခြေအနေလုံးဝမကောင်းဘူးလုံးဝကိုဗတ်ပေါင်းစုံကနေပြီးတော့သူ့ကိုပြားတုံနေတာမလာသည်လုံးဝကိုပြုတ်ပြုတ်ပြုံပြက်ပြီးတော့ပြဲပြီးတော့ပြတ်သုံးတော့မှာပြောက်ဆုံးတော့မှာပြက်စီးတော့မှာနော်အဲ့ဒီအနေထားကိုရောက်နေပြီနော်လောဘကိုအဲ့ဒီအနေထားကိုရောက်နေပြီဒီတော့ကျွန်တော်တို့ကစစ်တိုက်တယ်ဆိုတာပတ်စံကုန်တယ်စစ်တိုက်တယ်ဆိုတာပတ်စံနဲ့ငွေကြေးနဲ့ဆက်ပြီးတော့အသက်တွေနဲ့ဘဝတွေရင်းပြီးတော့တိုက်ရတာအဲ့တော့ကျွန်တော်တို့ရှိမှာအသက်တွေဘဝတွေပေးပြီးတော့ရင်းပြီးတော့တိုက်မယ် PDF တွေ LDF တွေ UG တွေတိုင်းနိုင်ငံကြီးကမောင်နှမတွေမဟာမိတ်တွေနော်တိုင်းနဲ့တန်းနဲ့ချီရှိတယ်ဒီလိုအနေထားမှာစစ်ဆိုတာကခုနကပြောသလိုပေါ့နော်ကျွန်တော်တို့ကငွေနဲ့ဆက်ပြီးတရတာဖြစ်တဲ့အတွက်ထောက်ပို့ကိုဒီတဲ့ပို့ပြီးတော့မြန်မြန်လေးလုပ်ပေးကြပါเนาะဟုတ်ပါတယ်ရန်သူကိုတိုက်တဲ့နေရာမှာကျွန်တော်တို့ကជីကိုတကယ်ကိုအရှံပယ်လဲသုံးနိုင်ဖို့လိုတယ်လုံးလုံးလောက်လောက်သုံးနိုင်ဖို့လိုတယ်เนาะအရန်ជីလဲမြန်မြန်ဟိုလိုတယ်ဆိုပြီးတော့ကျွန်တော်တို့ဒါကိုကျွန်တော်တို့လာပြီးတော့ comment ရေးထားတာရှိပါတယ်เนาะကျွန်တော်မိတ်ဆွေတယောက်เนาะជីကုံလုံးပြပြဆုံနေရတဲ့အနေထားလည်းရှိတယ်ဟုတ်ပါတယ်မြောက်ပိုင်းမဟာမိတ်တို့လို့ကျွန်တော်တို့မသုံးနိုင်ဘူးတနက်ကကြည်မရှိရင်ဒုလောက်တောင်အသုံးဝင်မှုဆိုတဲ့အနေထားကိုကျွန်တော်ကမြေပြင်ကရဲဘော်တွေကလာပြီးတော့သတင်းပေးတာတွေအဲ့ဒါလည်းမှန်ပါတယ်အဲ့တော့ကျွန်တော်တို့အညာဒေသရဲ့စိန်ခေါ်မှုကအဲ့ဒါပါเนาะကျွန်တော်ဂျီကိုလည်းလှိုင်လိုက်မသုံးနိုင်တလို့เนาะဒရုန်းတွေလည်း
လိုင်းလိုင်းကျွန်တော်တို့မသုံးနိုင်ဘူးအဲ့ဒီအနေထားဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီဘက်မြန်မာပြည်အလဲပိုင်းစစ်စီရေးတွေမှာဒီလိုအပ်ချက်တွေကိုကျွန်တော်တို့တိတက်ပို့ပြီးတော့ဖြည့်ဆည်းပေးနိုင်အောင်ကျွန်တော်တို့စူးစမ်းကြရအောင်နော်စူးစမ်းကြရအောင်စူးစမ်းကြရအောင်ကျွန်တော်တို့တိတက်ပို့ပြီးတော့စူးစမ်းကြရအောင်ဒါအပြင်ကိုကျွန်တော်တို့ဒီရန်ကုန်ပေါ့ဗျာအထူးသဖြင့်ရန်ကုန်စစ်စီရေးတွေမန္တလေးစစ်စီအထူးသဖြင့်ရန်ကုန်စစ်စီရေးကိုနော်မန္တလေးဆိုတာကလည်းဗျာဟိုဘက်မှာကျွန်တော်တို့ဟိုပလောင်ရှိတယ်မန္တလေး PDF ရှိတယ်เนาะတခါကျွန်တော်တို့မှာ KIA ရှိတယ်နောက်တခါကျတော့ချင်းရှိတယ် AA ရှိတယ်เนาะ LDF တွေပြီးပတ်ကပ်ပါတွေပါတွေရှိတယ်ပေါ့ဗျာเนาะဆိုတော့မန္တလေးလည်းကျွန်တော်အရင်မစွေရင်မြမတပီလုံးမှာ NUG အနေနဲ့အဓိကတာဝန်ယူစီကျင်တာကရန်ကုန်နဲ့မြဝကျွန်းပေါ့เนาะဘကိုးလည်းအရင်မစွေရင်ဘာကြောင့်လဲဆိုတော့ဘကိုးဆိုတာဒီတကယ်တော့ဒါကရင်တိုင်းရင်းသားတွေရဲ့စိုးမိုးနေပြီ KNU ရဲ့စိုးမိုးနေပြီဒါကြောင့်မလို့ကျွန်တော်ဘကိုးလည်းရရင်မစိုးရင်တကယ်တော့အစင်လာအဖြစ်ဆိုရင်မြို့ဝကျွန်းပေါ်ပါပါတယ်နော်မြို့ဝကျွန်းပေါ်ပါပါတယ်အဲ့တော့ရန်ကုန်ကိုကျွန်တော်တို့ဘလို့ထိုးပေါက်ပြီးတော့ဘလို့မဟာဗျူဟာနီးဗျူဟာတွေနဲ့စော်မလဲဆိုတဲ့ဟာရန်သူမစင်းစားမိတဲ့ပုံစံမျိုးနဲ့ရန်သူမသိတဲ့အနေထားရန်သူတုံ့ပြန်လို့မရတဲ့အနေထားမျိုးနဲ့ရန်ကုန်ကိုစော်ဖို့လို့ကိုကျွန်တော်တို့ NUG အစိုးရအနေနဲ့အဓိကတာဝန်ယူစေချင်တယ်ဒါလေးကိုလည်းကျွန်တော်လေးလေးစစနဲ့တင်ပြအပ်တယ်။ဒါပြင်ကျွန်တော်တို့စကိုင်းဒီတဲ့ပို့ပြီးတော့လှုပ်နိုင်ဖို့เนาะကျွန်တော်တို့လုပ်တယ်။ဆိုတော့အခုလောလောဆယ်စကိုင်းကเนาะကျွန်တော်တို့ဒေါက်လျှောက်ကတော့เนาะစစ်ခွေးသိန်းကြိုင်စကိုင်းတိုင်းဆိုပြီးတော့เนาะကျွန်တော်တို့ဒေါက်လျှောက်လှော်လာခဲ့တယ်စော်လာခဲ့တယ်။အဲ့ဒီအလိုအနေထားကြောင့်လည်းယနေ့အချိန်မှာကျွန်တော်တို့အောင်ပွဲတွေကဒီနေ့ရောက်လာတာဖြစ်တယ်။ဆိုတော့ကျွန်တော်တို့စစ်ချိန်ရထားပြီးသားเนาะကျွန်တော်တို့တကယ်ကိုစစ်ရဲသွေးရဲမှန်တွေရထားပြီးသားစီဝါနေတဲ့စကိုင်းတိုင်းကိုလေကျွန်တော်ဒီတက်ပို့ပြီးတော့စည်ရင်အဟုန်နေပို့ပြီးတော့မျက်နိုင်ဖို့လို့အတွက်နော်လက်ရင်းလက်ပြားမခွဲပဲနဲ့ကြောသားရင်သားမခွဲကြပဲနဲ့နော်ကျွန်တော်တို့ဒီရိတ်ခါလက်နက်ပစ္စည်းစေးဝါကိုကျွန်တော်တို့အပြည့်အဝထောက်ပံ့ပေးနိုင်ဖို့လိုတယ်ကူညီပေးနိုင်ဖို့လိုတယ်ဒီလိုလှုပ်ပေးနိုင်မှသာလေရထားတဲ့စစ်ရှိန်တီမတတ်မနဲ့ရှစ်ကိုပို့ပြီးတော့ရောက်လာမှဖြစ်တယ်ဆိုတာကိုလေကျွန်တော်အနေနဲ့တင်ပြခြင်းနဲ့နော်ဆိုတော့ယနေ့မြေပြင်အနေထားကိုအားလုံးကိုကြည့်မယ်ဆိုရင်မြန်မာလာဘကအဖက်ဘက်ကကြာရှုံးနေပြီသူတို့မှာအရန်ငွေချင်းအင်အားလည်းမရှိတလောက်ကုန်ခန်းလာပြီသူတို့မှာစစ်ခွေးအင်အားလည်းမရှိတော့တဲ့အတွက်အရင်တော့ဆိုလို့ရှိရင်စစ်မှုထမ်းအောင်တွေသုံးနေနောက်ပိုင်းကျတော့ပြူစောထီတွေကိုသုံးနေနောက်ပိုင်းမဘာသားတို့ဘာလို့သုံးဖို့လို့ကြိုးစားတယ်အခုနောက်ဆုံးနန်းစီဒီယမ်မှာသူတို့ကြိုးဥစားပြီးတော့သုံးနေရတဲ့အနေထားတွေဖြစ်လာပြီဒါအပြင်ကိုကျွန်တော်တို့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ကနေပြီးတော့စော်လိုက်တဲ့1027DDA ကိုလက်တွေ့အကောင့်တွေပေါ်လိုက်တဲ့အချိန်မှာမအလာတီပို့ပြီးတော့အထိနာသွားတဲ့အနေအထားကိုကျွန်တော်တို့တွေ့ရတယ်ဒီလိုအနေအထားကြောင့်မအလာတီပို့ပြီးတော့ပြက်စီးလာပြီပြက်သုံးလာပြီတကယ်ကိုပြုတ်ပြီးတော့ချက်လာပြီဒီကြားထဲမှာမအလာတီအထက်ထဲမှာတို့တို့ချင်းမှလည်းပြိုတယ်ပြက်တယ်เนาะအချင်းချင်းလည်းခွက်ဆောင်တွေကုတ်တယ်လက်ဝဆောင်တွေကုတ်တယ်စမန်တွေကုတ်ကြတယ်ဒါကြောင့်မလို့အတွင်းမှလည်းတို့ပြိုနေတယ်အပြစ်မှလည်းကျွန်တော်တို့ကဝိုင်းစော်တဲ့အတွက်ပြိုနေတယ်